နာမရှိမှဘဒူတော့တယ်ချစ်တယ်ကွာမင်းတို့နေကိုအဲ့အရင်ပြောနေတယ်ဟုတ်ကဲ့ဗျာတကယ်မြင့်နော်ကျေးဇူးတင်ပါတယ်ဗျာကြီးတယ်ဟာကြီးရနော်နော်အေးကြီးတကယ်မြင့်ဒူရင်းသီး900ဘိုးလောက်ဒူရင်းသီးဒီဘယ်လောက်ဘိုးလဲ300ဘိုးမြတ်ဘာရတော့ဘာရတော့မိုက်တယ်ဟာမိုက်တယ်ပေါလုံးနေတာလားကဲရအောင်ငါတို့ဒီနေ့လမ်း20ရဲ့19ရဲ့ဒီဘက်က19လမ်းမှာအလကားပတ်စားမယ်ဗျာအလကားပတ်စားမယ်ကဲတွားမယ်ဒီနေ့ဟာဒါဘာရတော့ဘာရတော့မိုက်တယ်ဟာမိုက်တယ်ပေါလုံးနေတာလား慢慢接打成肉吧。အုံးကြီးတည်းကအုံးမကြီးလို့ခေါ်ဒူရင်းသီး900ဘိုးလောက်ဒူရင်းသီးဒီဘယ်လောက်ဘိုးလဲ300ဘိုးမရဘူးလားအားလုံးပေါင်း800ဘိုးကိုအပြအောင်ပါတယ်တရားရအောင်မသိဘူးဒူရင်းသီးပဲဆမ်းပြေးတဲ့ဆမ်းမြေလက်လီလကပို့ဆောင်ရေးတဲ့ဆမ်းမြေခမ်းမြေမှာဒီဒီပို့ဆောင်ရေးရအများလက်လီလက်ကပို့ဆောင်ရေးပါဟုတ်ကျေးဇူးတင်ပါတယ်ဘောကနေစကူရပါတော့တော့ရောက်ပြီးတဲ့ခဏတည်းပြောပြဘာပြောနေလဲကျွန်တော်အစားတယ်မွေးလာတာဆိုကျွန်တော်ဒီမှာနေရတော့ရင်တော့ဆိုရင်စိတ်နှောက်ယှက်ဖြစ်သွားမှာလေကျွန်တော်တို့ကဆက်ကြောင်းအနေနဲ့ကြာနေဖြစ်သွားအခုလည်းကျွန်တော်လုပ်ပေးတာလေကျေးဇူးတင်တယ်ဟုတ်မင်္ဂလာပါဗျာမင်္ဂလာပါဗျာအရင်ချစ်တယ်ကွာမင်းတို့နေကိုအဲ့အရင်ပြောနေတယ်ဟုတ်ကဲ့ဗျာဟိုပျော်လားဗျာဒီမှာပျော်တာပေါ့လူလေးပြန်ဝင်ညီလေးလေးတွေ့ရတယ်လူလေးအားလုံးပျော်တယ်ဝမ်းသာရနော်ညီလေးပျော်တယ်ဗျာကျေးဇူးများတင်ပါတယ်ဗျာဒီမှာတန်ကြီးပါဟုတ်မင်္ဂလာပါဗျာမင်္ဂလာပါဟိုစကုန်းလမ်းမှာပျော်ပါတယ်ဟုတ်တော်လေးပျော်တယ်ဟုတ်ကျေးဇူးများတင်ပါတယ်ကျေးဇူးများတင်မျိုးကြိုက်စားကြည့်လို့ပြောတာဟိုဒီမှာစကုန်းလမ်းမှာဖလားကြတယ်ဘယ်လိုရှိလဲကတ်တယ်ပါလောက်ရတယ်ပြောတာပြောတယ်ပွဲမင်းများကျွန်တော်စကုန်းကအရင်တိတ်မထိုင်ဖြစ်ဘူးလေတင်ကြီးတွေမှာကျွန်တော်နောက်တစ်ခုမှာပိတ်တယ်လို့ဖြစ်ဒီဘက်များပြအခုမှပဲပြင်ပေးတဲ့ကောင်ရောက်တဲ့ဖြစ်ဟုတ်အရင်ပြောတယ်နော်မိုက်တယ်မိုက်ကျေးဇူးများတင်ပါတယ်ဗျာမင်္ဂလာပါဗျာမဟုတ်မင်္ဂလာပါမစကုန်းလမ်းမှာဘယ်လိုလဲပျော်လားဗျာပြောတယ်အရင်တော့ကလည်းစီကားတယ်လေဒါပေမဲ့အခုတော့စနစ်တကျလေးနဲ့စီကားသွားတော့ပုံမိုက်တာပေါ့ဟုတ်ကဲ့ဗျာကျေးဇူးများတင်ပါတယ်ဗျာကျေးဇူးပါတကယ်မြင့်နော်ကျေးဇူးတင်ပါတယ်ဗျာကြီးတယ်ဟာကြီးရနော်နော်အေးကြီးတကယ်မြင့်တော့ခါနေဆက်ထားတယ်โอเคကျေးဇူးပါဗျာဟုတ်ကိုကဘယ်ရန်သားလေဟုတ်အကွာဘယ်ရန်သားဖြစ်တဲ့ဆိုတဲ့ခါကျတော့ကိုက29လမ်းမှာနေတာလေ29လမ်းပြန်ပြီးတော့ဖွင့်နေတယ်ဆိုတဲ့ခါကျတော့ဘယ်လိုပဲပြောဥနိုင်တော့ဝမ်းသာပါတယ်ဟုတ်ကဲ့ဗျာနော်ရတာဝမ်းသာပါတယ်ဥနိုင်ဒီပါညီလေးကိုလေဥနိုင်တော့ဖြစ်ပါတယ်ဗျာနာမရှိရဲ့မဟုတ်ဘူးနာမရှိတဲ့ဘလူးပါတဲ့ကာ